อ่าโลแมมิงลาบาจอนเอรันဖြစ်ပါတယ်ဒီချိန်မှာအရန်ကိုသဘောကျမယ်အရာတစ်ခုတော့ဗီဒီယိုဆုံးအောင်ကြည့်တော့အရန်သဘောကျစေမယ့်အရာတစ်ခုပြောပြရမယ်ဖြစ်ပါတယ်ဘာလို့ဆိုဝင်ဝိုင်းတွန်ဒီကိုဒီဗာရှင်းနဲ့ရရပါဒီမှာဝင်ဝိုင်းနိုင်ဒီမှာ 7D1 အဲ့ဖာရှင်းနဲ့ဝင်ဝိုင်းတွန်ဒီရရမင်းရောင်းဝင်တစ်ခါလေးလာကြည့်လိုက်အဲ့လောကမစ်စတက်ပလေးတော့ရှိရ create ဆိုတော့ create online Nate mode update အဲ့ဒါကိုဒီမှာဒီအောက်ကတော့10 or 8 ရဲ့အဝေးဒီအောက်ကဒီအဖြူဟာလေးပေါ့နော်အဖြူကွက်လေးအဲ့ဒါလေးကိုနှိပ်ပါပြီးရစနစ်ပါစနစ်ပါပါပါခြင်းလုံးလိုက်ပါတော့အဲ့ဒါကိုပါအွန်လိုက်ပြီးပြီဆိုကော့စတူမ်မော်မီအွန်လိုက်ပြီးပြီဆိုဆိုပြရခရီးလုံးလိုက်ရန်လွယ်အဲ့ဒါဆိုရပြီဝမ်မိုက်တွန်ဒီရပြီဒါခြင်းမဟုတ်ပါဘူးတရားရခိုင်နှုန်းအစ်စ်ပါတရားရခိုင်နှုန်းလုံးဝအစ်စ်တော့အစ်စ်တရ
ပါတယ်မြောကြီးက cherry wine တွေလည်းပါတယ်အဲ့ခဏနေပြည့်သွားလိမ့်မယ်တော့ဒါအလန်းစားတော့အလန်းစားပါရှင် 1.90 ကိုပြထားပေးမယ်လေ 1.20 ဖြစ်နေရပေါ့နော်ဟာဟုတ်ပြီဟုတ်ပြီ yes အဲ့အရာကိုဖြည့်ဖို့အတွက်တော့ကြည့်ပါတော့အာတခါ ability တွေကအရင်ကြာနေတယ်သိမ့်မလို့တော့ပါဘူးခဏနေရပြီโอเคပါ 1.20 1.20 အဲ့တော့လဲအဲ့ဗီဒီယိုဟို YouTuber တယောက်စီကနေကြည့်ရပါတော့အဲ့ဒါ when how to get 1.20 လို့ရှာလိုက်တာအဲ့ဒီလို Barrel Edition မှာကျွန်တော်ဒီလိုရတယ်ဟုတ်ပြီ let's gookay let's go ပြပြီပြမယ်ပြမယ်နော်ဒီမှာအော်ရဟုတ်ပြီပြီးရင်ဒီမှာဖွင့်လိုက် inventory ကိုဖွင့်လိုက်ဒီမှာဘမ်ဘူးဘမ်ဘူးဝါပါပြီပြီးရင်ဒီမှာပြအောင်မယ် CHE ဟာဟို cherry ရဘလို့ CHE အေးခဏCH အဲ့လိုရှာလိုက်ဟောဒီမှာဒီမှာဒီမှာအစ်တစ်အစ်တစ်တွေ့ရမှလားဒီမှာအစ်တစ်လေးဝါအဲ့ဒါပါမယ်စနစ်ပါပါမယ်နိုင် S N I F ဟောပါဦးHSHI နိုင်စနစ်ပါဘယ်လိုပေါ့ဒီမှာဒီထဲမှာဆိုကြည့်လိုက်ဒီမှာဝူးဘိုးရှက်အစ်စ်အဲ့ဒါတွေပါပါလာပြီပေါ့နော်ဒီမှာဟာဒီမှာကြည့်ဒီမှာကြည့်အိုးဒီမှာအာဘယ်လောက်တော့လှလဲဒီမှာအစ်စ်ပေါ့နော်အစ်စ်ထွက်တဲ့ဟာဝိုဟိုးဒါစောက်တွေအစ်စ်ထည့်လို့ရတယ်ဘန်ဘူးတွေလည်းပါပြီ yes ဘန်ဘူးတွေပါပါပြီဘန်ဘူးโอเคဘန်ဘူးပါပြီပြီးတော့ဒီမှာရှိသေးတယ်ဘာတွေလဲဒီမှာဒါဟာလေးပေါ့နော်ပိုးဟိုပါလေပန်းအိုးလေးတွေမာကြီးအဲဒီလိုလေးတွေဖြစ်ပါပြီ block ဒီမှာပန်းအိုးလေးတွေစိုက်လို့ရတယ်ဒီရုပ်ဟုတ်ပါဘူးဒီလိုဘလိုစိုက်ဒီမှာပန်းအိုးလေးပါပါလာပြီပေါ့နော်အဲပြီးပန်းအိုးပြီးပြီဆိုရင်တော့ဒီမှာ cherry ဒီတစ်သားတုံးနဲ့မှာတော့ cherry တုံးတွေပါပါလာပါလိမ့်မယ်ပေါ့နော် wait အဲ cherry ပြောင်းနေ cherry ပြောင်းနေ 1.20 ဒီ leaf တွေလည်းရှိမယ်Yes. Ah, အခုတော့ cherry ပြောင်းနေတယ်ဟာ cherry ပဲရောက်နေရလဲမသိဘူး။ရောက်ရောက်အိတ်ဆက်မနေနဲ့ထဟာ။အဲ့နေ Snails. Okay, mops moon chicken. ဒီမှာဒီ chicken ကိုလည်းကြည့်နော်။အယောင်လေးပြောင်းသွားပြီနော်။ Chicken chicken ရဲ့ spoon ကြည့်တာ 1.20 အတွက်ပေါ့နော်။ဒီမှာအယောင်လေးပြောင်းသွားပြီဦးလေး။ဟုတ်ပြီ။အဲပြီးတော့ဒီမှာအကောင်တွေရှိမယ်ပေါ့ကွာ။သိရတယ်။ဒီမှာ sniper. Sniper ပါပါလာပြီ။Let's go. တို့ရဲ့ချက်နေစနစ်ပါကြီးပေါ့နော်အာ sorry တို့စနစ်ပါလေးပါပါလာပြီပြီးတော့ဒီမှာ camel c e m camel ပေါ့နော် camel တို့ရဲ့ဘာနေအောင်မဟုတ်ပါဘူးဘာတွေယူနေ c e m ဘာ e m ဒီမှာ camel ပေါ့နော်တစ်လုံးမဟုတ်လောက်မှားလား sorry ပဲဒီမှာ camel ပါပါလာပြီ yeah yes တေးအသေးလေးရောအကြီးကြီးရောပေါ့နော်ဒီမှာ c ပဲပြန်ဆက်တော့တက်လိုက်အောင်မဟုတ်ပါဘူး။ဒါရှောက်တော့ဒီမှာ yeah ဒီမှာစီးလို့ရည်ပေါ့နော်။အဲဘာသူတို့ပုံမှန်လမ်းရှောက်လို့နှင်းနှင်းလေးရှောက်တယ်။ပြေးတဲ့ခလုတ်ကိုနှိပ်ရဲဆိုရင်တော့မြင်မြန်လေးတွားတယ်။ခုံတာသူတို့ကမခုံနိုင်ဘူးသူတို့ကအဝေးကိုတွားတာ။ပြော့အဲ့လိုကြီးပေါ့နော်။ဒါ1.20 yeah တော်တော်ကောင်းတယ်။ cherry ကဘာလို့ပြောင်းလဲ။လုံဆန်းက cherry ကဟုတ်တယ် cherry ဘာလို့ရှောက်လဲ။ ch အာဒီရောက်မှာမြင်ရှိလား e sorry စိတ် cherry ရတော့မပါလိုက်ပါဘူးစိတ်မကောင်းပါဘူးစောနာတော့ပါတယ်အခုတည်းကမပါတော့ပါဘူးစိတ်မကောင်းပါဘူး cherry လေး cherry မရှိဘူး cherry အာကံမော်ကြီးတွေပါအိတ်နေပြီ let's go ရအောင်မအိတ်နေထားဟာတော်တော်လေးမိုက်ပါတယ်ဒီ1.20ကပြော
Ini nama bamboo block ni dia. Bahasa ni memang dah bawa gua dia nama block ni baru tu. The bamboo B A M hello A M nama bamboo ni pada ada biasa dia baru bamboo block. Ayah dah ni baru tu. Bamboo block. Atik bala lagi dia nama silo ya baru. Hello baru. Eh dia. Today video ah, share or try video theme ah. Jadi apa sih lo leso? Tato mian one point 20 lo jenis ni mana? Aku one point 20 jadi sih gaya bisu lo. Yeah, pelan pelan kong lagi. Mana soal cewek tu cewek mana? Eh lo, nak video ada? Bye bye.